ရစုပါရှင်ဒါလေးကကြတော့အမြန်မနေ့ကဝါဆိုလာပြီးနေ့လေးမှာအမြန်တို့ပေါ့နော်မနေ့ပိုင်းမှာလှုပ်ပြီးတော့ညနေဖြစ်လင်းမှာအမကလိုက်ပုတ်ပေးတယ်ဖះသွားတဲ့မတ်တရလေးကိုရိုက်ပေးထားတာလဲပါတယ်နောက်ခါကျတော့ဒီဟာလေးကိုဘာဖြစ်လို့ရိုက်လဲဆိုတော့ဘိတ်ကလူတော်တော်များများတော့ဒီနေရာကိုလဲတီးတယ်ဒီဟာကိုလဲအမြန်ရောက်ဖြစ်လိမ့်မယ်ပေါ့နော်ဒါပေမဲ့အမြန်တို့ရဲ့မိသူမိသားတွေကဝေးရောက်နေကြတဲ့သူတွေများတယ်ပေါ့နော်အချိန်နေကြောင်းအဝေးမှာလှုပ်သွားနေရတဲ့သူတွေများတာဖြစ်တဲ့အတွက်ကြောင့်မလို့အဝေးရောက်နေတဲ့မြတ်တို့ရဲ့မြိတ်သူမြိတ်သားလေးတွေကိုတွေးစီချင်လို့ပေါ့နော်သူတို့လည်းခံစားစေချင်လို့မြတ်ကဒီလိုရွယ်ချစ်ကောင်းနဲ့ဒီဟာလေးတွေကိုရိုက်ပြီးတော့တင်ပေးလိုက်ရခြင်းဖြစ်ပါတယ်ဒါကကြတော့မြတ်တို့မြိတ်မျိုးမှာရှိတဲ့ပေါ်တော်မူဖျားလေးပေါ့နော်ဒီဖျားလေးရဆိုရင်တော့အမြဲတမ်းတော့မရောက်ဖြစ်ပါဘူးဘာဖြစ်လို့လဲဆိုတော့မြတ်တို့နဲ့ဆိုရင်ကိုမဝေးပါတယ်အဲ့တော့အခုကကြတော့မြတ်ရဲ့အမကပို့ပေးလို့ရောက်ခဲ့တဲ့နေရာလေးပါရှင်အဲ့တော့ဒီဖျားလေးမှာဒီနေ့ကကြတော့လာပြီးနေလေဆိုတော့လူကလည်းရမ်းများနေပါတယ်ကျန်ရေးလေဆိုတော့တိတ်တော့မများဘူးအရန်ဖျားဖူးလို့အရန်ကောင်းတဲ့နေရာလေးလို့လည်းပြောလို့ရသလိုအရန်ကိုမှလည်းဘလို့အေးချမ်းတဲ့နေရာလေးပေါ့နော်အဲ့တော့ဒီပေါ်တော်မူဖျားလေးကိုရောက်ခဲ့တယ်ပေါ့နော်မြတ်တို့ပေါ့နော်အဲ့တော့ရည်ရွယ်ချစ်ကတော့ရှင်းလေးပါသူတို့လေးတွေကိုလည်းလမ်းလဲစီချင်းနဲ့အမကလည်းခေါ်ဆောင်တာပေါ့နော်အရင်ကဆိုရင်တော့ခေါ်ဆောင်သမားမရှိဘူးဆိုတော့တော်ရုံနဲ့မရောက်ဖြစ်ပေါ့နော်ဗလန်းအောင်မှာပေါ့နော်အဲ့တော့အခုကကျတော့အမကလာခေါ်တာဆိုတော့မိသား၃ယောက်လုံးကသူရောက်ခဲ့တယ်ပေါ့နော်အဲ့တော့ဒီဟာလေးကိုဘာဖြစ်လို့ရိုက်ထားလဲဆိုတော့ကျောင်းကကြတော့ဆေးမှာပြောသလိုပဲမြတ်တို့ရဲ့မြိတ်မှာရှိတဲ့အဝေးရောက်နေတဲ့မြိတ်သူမြိတ်သားလေးတွေမြတ်ရဲ့ဒီအေးချမ်းတဲ့ခံစားချက်လေးကိုခံစားစေချင်လို့မြက်ကရိုက်ပြီးတော့တင်ပေးထားတာဖြစ်ပါတယ်တချို့ဆိုရင်နေ့တွေကြာကြီးဖြစ်သွားပြီးဘိန်းမျိုးနဲ့ဝေးကွာနေတာပေါ့နော်အဲ့တော့မြိတ်မျိုးရဲ့အလောက်ကိုပြန်ပြီးတော့ခံစားစေချင်လို့ပြောင်းလဲသွားတာလေးကိုသိစေချင်လို့မြက်ကဒီ blog လေးကိုရိုက်ပြီးတော့တင်ရခြင်းဖြစ်ပါတယ်ရှင်ဒီလိုလေးတွေဗီဒီယိုရိုက်ရတာဒီလိုလေးတွေတင်ရတာမြတ်ရဲ့ဝါဒနာတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့မျက်စိနှောက်သွားခဲ့တဲ့ဆိုရင်လည်းအားလုံးကိုတောင်းပန်ပါတယ်ရှင်ဒီဟာလေးကကြတော့ဘယ်ကိုရောက်နေပြီလဲဆိုရင်တော့မြိတ်သူမြိတ်သားတော်များများတော့သိလိမ့်မယ်ဒါမြိတ်ရမဟုတ်တဲ့သူတွေဆိုရင်တော့ဒီဟာလေးကကြတော့မြိတ်ရဲ့ကော့လိပ်လမ်းပေါ့နော်ကော့လိပ်လမ်းလေးဒီလမ်းလေးဟာဆိုရင်မတရားတွေအများကြီးရှိပါတယ်ရှင်အဲ့တော့ဒီကော့လိပ်လမ်းကနေချိုးသွားရင်ဒီမှာမြိတ်ရဲ့တက္ကသိုလ်ပေါ့နော်ဒီမြိတ်တက္ကသိုလ်ကနေရှင်းပြီးတော့မြတ်တို့ကမ်းနားလမ်းကိုသွားမှာပါရှင်အဲ့တော့မြတ်တို့ရဲ့မြိတ်မြို့မှာဒီလာပြီးနေတွေဆိုရင်တော့ကမ်းနားလမ်းမှာဘလောက်ထိစီကားတိုက်မြိုက်စွာလဲနေကြလဲဆိုတာလေးကိုတစ်ချက်ပြပေးမှာဖြစ်ပါတယ်မြတ်တို့ရဲ့မြိတ်မှာကြတော့မြိတ်သူမြိတ်သားတော်တော်များများကကမ်းနားလမ်းကိုပဲလာကြတဲ့သူတွေများတယ်ပေါ့နော်ပြောမယ်ဆိုရင်လေဒီမြို့ထဲမှာဆိုရင်လဲဖို့နေရာဒီကမ်းနားလမ်းပဲရှိတယ်လို့ပြောလို့ရတယ်ပေါ့နော်ဒီဆိုင်လေးอ่ะဆိုရင်တော့ဟုတ်ပေါ့အရင်ကမှစားကောင်းတဲ့အရင်ကြိုက်တဲ့ဆိုင်လေးဖြစ်ပါတယ်ရှင်ဒါကြောင့်မို့အမိရောက်ကိုရိုက်ထားတာပေါ့နော်ပြီးတော့နောက်တစ်ဆိုင်စီသေးတယ်ဒီဒေါ်အိုတိုင်းမုကလာမဲဆိုင်ဆိုရင်လည်းအရန်စားကောင်းတဲ့ဆိုင်လေးလို့ပြောလို့ရတယ်ဒါလေးတွေမြတ်ကြိုက်တဲ့ဆိုင်လေးတွေတခြားလေးကိုရိုက်ပြထားတယ်ပေါ့နော်တဲလေးတွေလည်းသွားပြီးတော့ဝယ်စားလို့ရအောင်သွားစားလို့ရအောင်ဒီပေါ့နော်အဲ့တော့ဒီမြိတ်ကမ်းနားလမ်းကိုရောက်ဖို့ဘလောက်မှမကြံတော့ပါဘူးရှင်အဲ့တော့ဒါကကြတော့မြေရဲ့ Sea View ကော်ဒိုလေးပါရှင် Sea View ကော်ဒိုကနေပြီးတော့မြို့တို့ကတော့အဖျားကိုသွားမှာပေါ့နော်ဒါကတော့ကမ်းနားလမ်းရဲ့အဖျားဆော့သွားနေတာဖြစ်ပါတယ်အဲ့တော့အဝေးရောက်နေတဲ့သူလေးတွေအလွမ်းပြင်းနေနဲ့မြတ်တေးပေးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့တဲလေးတို့ဒီဟာလေးတွေကြည့်ပြီးတော့ထပ်သူပျော်ရွှင်တယ်ဆိုရင်တော့မြတ်ကလည်းအရန်ကိုမှတင်ပေးရကြုံနဲ့ပါတယ်ရှင်အဲ့တော့မြတ်ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့လိုအပ်ချက်တွေရှိတယ်အမားလေးတွေရှိတယ်ဆိုရင်လည်းမြတ်ကို comment မှာရေးပေးထားခဲ့လို့ရပါတယ်ရှင်မြတ်ကတော့အဲ့လိုလေးရိုက်ရတာကိုလည်းသဘောကျသလိုအဲ့လိုသွားနေရတာကိုလည်းအရင်ကြိုက်တဲ့သူထဲမှာပါတယ်လမ်းကြိုက်တာတော့မဟုတ်ဘောနော်ကိုအဲ့လိုသွားလိုက်ရေထဲမှာဖြစ်နေတဲ့စိတ်ညစ်စားတွေလူဆိုတာပင်ပန်းမှုတွေရှိတယ်လေနော်ဘယ်သူမှပြစုံပျော်ရွှင်နေတဲ့သူဆိုတာမရှိဘူးလေနော်အဲ့တော့အဲ့လိုလေးတွေသွားနေရရင်ကိုယ့်ရဲ့စိတ်ညစ်မှုတွေတဝဲလောက်ပျောက်သွားတယ်လို့ခံစားရတယ်ပေါ့နော်အဲကြောင့်မို့မြတ်ကခရီးထွက်ရတာကိုလည်းကြိုက်နေသေးတဲ့သူဖြစ်တယ်နောက်တစ်ချက်ကဒီလိုလေးတပတ်လောက်လဲလိုက်ရရင်လည်းစိတ်ထဲမှာပေါ့ပွားသွားသလိုခံစားရတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုသွားရတာကိုကြိုက်ပါတယ်ရှင်
တချို့ကပြောလိုက်မယ်လမ်းကြိုက်တယ်လို့လမ်းကြိုက်တာမဟုတ်ပါဘူးရှင်ဒါကကြတော့ကိုယ့်ရဲ့ခံစားချက်နဲ့ကိုပေါ့နော်လူတိုင်းမှာတော့သူခံစားချက်နဲ့သူရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့အားလုံးလည်းနားလည်ကြလိမ့်မယ်ထင်ပါတယ်မြတ်ပြောတဲ့ထဲမှာလည်းတစုံတရာမားပါခဲ့တယ်ဆိုရင်လည်းမြတ်ကိုခွဲလို့ပေးကြပါမားခဲ့တာရှိရင်လည်းတောင်းပန်ပါတယ်ရှင်အပြစ်မမြင်ကြပါနဲ့မြတ်ကိုပို့ပြီးတော့ချစ်ပေးကြပါအောင်ရှင်အဲ့တော့ရောက်တော့မယ်မြတ်ရဲ့အကြိုက်ဆုံးကြစ်ကြော်ဆိုင်လေးပါရှင်မရောက်တာလည်းအရင်ကြာပြီးမစားဖြစ်တာလည်းအရင်ကြာပြီးဖြစ်တဲ့မြတ်ရဲ့ကြစ်ကြော်ဆိုင်လေးကိုရောက်ပါတော့မယ်ရှင်မြိတ်မျိုးမှာကြစ်ကြော်စားခြင်းနဲ့ဆိုရင်တော့ဒီရိုဒရီယာဆိုင်လေးကိုသွားစားဖို့မြန်တော့အမခံပါတယ်အရင်ကမှစားကောင်းပြီးတော့အရင်ကြိုက်တယ်ဆိုင်လေးဖြစ်ပါတယ်ရှင်အဲ့တော့ညတို့ဒီကနေဘယ်ကိုသွားမလဲဆိုတော့ဖျားလဲဖူးပြီးပြီလမ်းကလည်းတဝိတ်လောက်လဲလိုက်ပြီးပြီဆိုတော့အစားစားရတော့မှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကလေးတွေပါတယ်လေနော်ဖေးရဲ့ဆိုင်မှာလူဘလို့တိုးနေလဲဆိုတာတွေ့တယ်မလားအဲ့တော့ဒီနေ့ကလာပြီးနေလဲဖြစ်တဲ့အတွက်ကြောင့်မို့လမ်းလဲတဲ့သူကလည်းများတယ်ပြီးတော့ဆိုင်တော်တော်များများလည်းလူပြည့်နေတာပေါ့နော်အဲ့တော့ OEC မှာဟော့ပေါ်တော့ဆောင်မှာဒါပေမဲ့ကွယ်ကန်ကောင်းချင်တော့ OEC ဟော့ပေါ်ဆိုင်ကလူမဆက်လို့မြန်တော့မှမစားလိုက်ရဘူးအဲ့တော့ Happy Kitchen ကိုရောက်သွားပါတယ်ရှင်အဲ့တော့မြန်ရဲ့ blog လေးကိုအစဆုံးလိုက်ကြည့်ပေးတဲ့သူတွေအားလုံးကျေးဇူးအများကြီးတင်ပါတယ်အားလုံးရမ်းချစ်ပါတယ်မြန်ရဲ့အကောင့်လေးကို follow ပေးခဲ့ဖို့လည်းတောင်းဆိုပေးရစီစင်အားလုံးရမ်းချစ်ပါတယ်ရှင်